ကျွန်တော်စီးပွားရေးလုပ်ငန်းရှင်တွေအားလုံးအတွက်ပေါ့နော်တကယ်ကိုအချက်အချာကြပြီးတော့အရန်ရောင်းကောင်းတဲ့နေရာကြီးတစ်ခုရှိရဲ့အဲ့ဒီနေရာကိုခင်ဗျာရောက်နေတာအာအကျဉ်းပြီတော့တပေပက်လေကိုတပေပက်လေကို650ဝင်းကျင်အရင်စပြီးတော့ပေါ့ခုဝဲကျင်ရောအဲဝဲကျင်လို့ရှိရင်လည်းကိုတို့က down payment 30% တွင်းယုံနဲ့အဲဆိုင်ငန်းကိုဖွင့်လှစ်ပြီးရောင်းချလို့ရပြီပြီးတော့မှဒီ 10% 10% ဈေးကိုတစ်နှစ်ရေးကြနဲ့ကျန်သွားလို့ရတယ်ဘယ်လုံးနဲ့လဲ။ဟုတ်အတန်းကြီးအခြေကြီးပြီးတော့လေဖောက်ဝင်နေရတယ်။အီးလာမယ်တော့ကို။ကိုရကကြတော့ Hitachi brand ဒီ air con ကိုခြိလက် system နဲ့စောင့်ချုံပြီးလာဖို့တော့စီစဉ်။ဒါလည်းအရေးကြီးတဲ့အချက်မေးထားရတယ်နော်။တက်လီကကိုရစုစုပေါင်းဒီမှာအဆောက်အုံထဲမှာအစီး20ပေါ့။ Ocean လေးရောက်နေပြီဒီဘက်မှာလေ။အဲဒီဘက်မှာ Ocean လာမယ်။ကမုန်းဝင် Hosin မောင်းကြီးမှာရှိရဲ့။ကလေးကစားခွင့်ရနေကျူးစွားရဲလို့အခြေကြီးပဲဒီဘက်ဒီမှာပေါ့ပဲ။အလွာတိုင်းမှာတက်လီကလည်းရှိတယ်။တက်လီကလည်းတစ်ခါလေးတက်ထက်တာနဲ့လေ။ကဘာကင်ကိုရောက်တယ်အဲ့တော့ကဘာကင်ကနေအလွာတိုင်းကိုလည်းဝင်လို့ရတယ်ဒါဆိုရင်ဒါကိုတို့တလွတ်တလွတ်မှာဒါအခန်း160လောက်ရှိတယ် CCTV အလုံးပေါင်း160ကျော်ထက်တက်ဆန်ထားတဲ့မီးကိုကိုတို့ underground ဟိုစားပေါ့နော်ဒီဂျိုးနဲ့ကိုပိုင်တန်းအပွဲရုံထိဆောက်ထားတာဆိုင်နေပေါ့နော်၃-၄ဆိုင်လောက်ကောင်းကောင်းဖွင့်လို့ရတယ်ဒါဟိုင်းဖွင့်ဒါပေါ့အဲ့တော့ဒီမှာတော့အကုန်လုံးလည်းနေရာဥတွေမြင်မြင်လာဥတော့ဖွင့်တော့ပါဒီပေးတဲ့ဂျင်းမင်္ဂလာပါဒီနေ့ခိုင်ကျိုးစားမပြတော့ခိုင်ကျိုးလေး presenter လေးလုပ်ပြီးမယ်တစ်ဖက်မှာလည်းခိုင်ကျိုးကအိတ်ဆိုင်လေးဖွင့်ထားသေးတယ်အဲ့တော့ခိုင်ကျိုးဒီနေ့ဘာလို့ဒီနေ့ရောက်နေရလဲဆိုတော့ခိုင်ကျိုးစီးပွားရေးလုပ်ငန်းရှင်တွေအားလုံးအတွက်ပေါ့နော်တကယ်ကိုအချက်အချာကြပြီးတော့အရန်ရောင်းကောင်းတဲ့နေရာကြီးတစ်ခုရှိရယ်အဲ့ဒီနေရာကိုခိုင်ကျိုးရောက်နေရဘယ်နေရာလဲဆိုတော့ကမုန်းပွင့် Hosin Mall ကြီးပါရှင့်ဒီမှာကြည့်ကြည့်ပါကြီးပဲအဲ့တော့ဒီနေရာမှာ तू ကလက်လီလက်ကားရောစိုင်းနေအားလုံးဖွင့်လို့ရမယ့်နေရာကြီးပေါ့နော်ဆိုင်ငန်းတွေရောက်တော့ဥထားတဲ့သူတွေဥထားနေကြပြီအဓိကကလေခိုင်ကျိုးပါလာတဲ့အချက်ကဈေးနှုန်းကြောင့်ဒါလေဈေးနှုန်းကသူက36,000ကျပ်ကျော်ကျော်လေးပဲရှိမှာပေါ့နော်200 square feet အခန်းလေးတွေအကျဉ်းအမြင့်ဆိုရင်သူကတပေပက်လေကို650ကျပ်ပဲရှိရဈေးမဆိုးဘူးနော်အဲ့တော့ခိုင်ကျိုးတို့ဒီမှာအဲဘလို့အခန်းနေရှိမလဲနောက်ပြီးတော့အမြင့်ကြီးပဲသူကဟိုဟာရှိရ8ထက်ရှိရအမြင့်ကြီးပဲပြီးတော့အဓိကကလေသဘောကျတာသူကအချက်ချာကြရဲ့နေရာမှာရှိနေသေးတယ်ရန်ကုန်စိတ်ကမ်းလေလူစီကားရဲ့နေရာအဲ့နေရာနဲ့နေတယ်နောက်ပြီးလို့ရှိရင်မင်္ဂလာဈေးတို့ယူဇနာပလာဇာတို့နဲ့နေနေလေအဲ့နေရာနဲ့ဆို5မိနစ်လောက်ပဲဝေးတာအဲ့တော့ဒီနေရာကြီးကဘလို့တောင်စီလာမဲ့နေရာလဲတွေးကြည့်လိုက်နော်လူနေထူထက်တယ်အဲ့တော့ခိုင်ကျိုးတို့ဒီမှာသာစီးပွားရေးနှိမ့်ညွတ်လမ်းပဲဒီမှာခန်းနေနှားမယ်ဝယ်မယ်ဆိုလို့ရှိရင်ဘလို့တောင်ရောင်းကောင်းလဲပတ်ကြည့်အောင်လားကျင်းပြီတော့ဒီဘက်ဒီမှာပါဒီဘက်မှာပဲတော့ဒီဘက်ကတော့ရောက်နေပြီဒီကဟာလာပြီတော့ခင်ဗျာမေးကြည့်လိုက်အောင်မင်္ဂလာပါညီမလေးကမုန်းမဟိုစင်မကချိုးစပါတယ်ဟုတ်ကဲ့ပါအခုအဲ့ဒါလာစုံလန်းလာဆိုင်ငန်းနေကြအောင်အရှင်ပြတော့ဈေးနှုန်းပဲအရင်ဟောဖြစ်တယ်အဲ့တော့ဒီမှာခင်ဗျာတို့လည်းတေချာလေးအခုပြပေးလို့ရလားပေါ့ MC ဖြစ်တဲ့ကြည့်ပါကြည့်ပါဟုတ်ရှင်းပြပေးရပါဟုတ်ဟုတ်အော်ကိုရောကဒါကတော့အမှတ်45မင်္ဂလာတောင်ကျွန်းမြို့နယ်မြမကုံကြီးလမ်းနဲ့ဘုံမင်းအောင်လမ်းကြားမှာရှိတယ်မြေလေးကဘောမှာအဲကိုရော6ထက်အဆောက်အုံဟွာနဲ့နေတယ်တိမ်ယူနဲ့နေတယ်နော်အဲတိမ်ယူနဲ့လည်းနေတယ်မြမဒီမင်္ဂလာဈေးယူဇနာပလာဇာရင်းနဲ့လည်းအရန်နေတယ်အရန်နေတယ်ဟုတ်လုပ်ငန်းရှင်တော်တော်များများရတယ်ဒီမှာလာပြီးတော့နေရာယူပြီးတော့ဝယ်ယူထားပြီးသားဒီမှာပဲကြည့်လိုက်ရွှေပလင်ရောက်တော့ဘာတွေရောက်နေပြီလဲကိုအဲကိုရောဒီမှာဆိုလို့ချင်းလော်တီဗီယာတို့ရွှေပလင်တို့အဲနောက်ပြီးစီစဉ်တို့နောက်အောက်မှာဆိုလို့ချင်းကိုတို့ကဟိုပါပေါ့ Ocean Super Center ကြီးလာဖွင့်ပါ။အော် Ocean လဲရောက်လာမှာနောက်ပြီးချင်းဥမာအကုန်ဆုံးနေပြီနော်။နေရာကြီးတော်တော်တော်မြင်မြင်ဥမာရမယ်ထင်တယ်။မင်းနဲ့ကိုအောက်ဒီထက်မှာဘာတွေဖွင့်လာလဲ။ဒီထက်မှာတော့ကိုတို့ကဒီရှေ့တန်းမှာဆိုလို့ချင်းတော့ဒါတော့ Ground Floor မြင်ကြီးတက်ပေါ့နော်။မြင်ကြီးတက်မှာကိုတို့ကဒီရှေ့ဆုံးတန်းကတော့စားတောက်ဆိုင်တန်းတွေပေါ့။နော်စားတောက်ဆိုင်တန်းတွေပါမယ်။ပြီးရင်ဒီဘက်ကနေဆက်ပြီးတော့ဆိုင်ငန်းတွေကတော့အဲလက်လီလက်ကားဝယ်ယူလို့ရမယ်။ဝယ်ထည်အစုံပေါ့နော်။အမျိုးသားစုံလင်စွာနဲ့အဲဒီမှာလက်လီလက်ကားဝယ်ယူရရမယ်ဟောပါတော့ဈေးအစင့်မြင့်ဈေးပေါ့ဟုတ်ကဲ့လက်လီရောလက်ကားရောစုံပါဆိုတော့တော်တော်စီမဲ့နေရာကြီးနေရာကလည်း तू ကဟိုအကုန်လုံးရဲ့စုံမဲ့နေရာတစ်ခုဖြစ်နေတယ်ကားနဲ့ရောလိုင်းကားနဲ့ရောမျိုးစုံရောလာလို့ရတဲ့နေရာကြီးဆိုတော့တော်တော်ရောင်းကောင်းတဲ့နေရာအခုလိုက်ပြပေးပါအောင်ခင်ဗျအခန်းကြီးကြည့်မယ်ပေါ့နော်ဟုတ်ကဲ့ဟာလိုက်ခဲ့ပါကွာအခန်းကြီးအကျယ်ကြီးပြီးတော့လေစောင့်ဝင်နေရပြီအီးညာမယ်တော့အခုခင်ဗျားတို့ကြောက်တာအဲ့ဒါလေဒီမှာဆိုင်ဖွင့်လို့ရှိရင်ပူနေမှာတော့ဘာလို့အဲ့လိုမျိုးအဲ့ဒါတော့မပူနဲ့အဲ့ဒါကိုရောကြတော့ Hitachi brand ဒီ air con ကိုခြိလက် system နဲ့တေချာလောက်ထားတယ်။တေချာလောက်ထားတယ်။အများကြီးတက်ထားမှာပဲကိုနော်။အဲတေချာလောက်ထားတယ်။စောင့်ချုံပြီးလာဖို့တော့စီစဉ်ရှိတယ်။ဒါလည်းအရေးကြီးတဲ့အချက်မေးထားရတယ်နော်။နောက်ပြီးတော့လေ
ဟိုင်းတို့တွေ့နေရတော့လေဆိုင်ငန်းကြီးဆုံးနေပြီအခုဖွင့်မဲ့အချိန်နီးနေပြီလားအဲဖွင့်တာကိုရောဒီဂျွန်လဇန်လေးမှာဖွင့်ဖို့စီစဉ်ပြီအားလုံးမြင်နေလားတော့ဒီမဲ့ရှိအောင်ဆိုင်ငန်းတစ်ခုဒီမှာဒီဘက်မှာလဲကြီးလိုက်တာတော်တော်များများတော့နေရာတွေဥထားပြီးနေပြီကျွန်တော်ကျန်အောင်ပဲခင်ဗျားတို့လည်းမြင်မြင်ဥသက်နဲ့အထဲမှာပါတယ်ပြကြတာပေါ့အပြီးတော့ဒီမှာဆက်လီကားကြီးလာတယ်ဆက်လီကားတော့လည်းအများကြီးပဲပါမှာဟုတ်ဆက်လီကားကိုရောစုစုပေါင်းဒီမှာအဆောက်အုံထဲမှာအစီး20ပေါ့ဆယ်စည်းတွေနှစ်ကန့်ပေါ့အစည်း20ဟိုဘက်မှာတစ်ခုပါတယ်ဒါကဆယ်စည်းပေါ့နော်ပြီးရင်ဓာတ်လေကားဆိုလို့ရှိရင်73စည်းပါတယ်အဲ73စည်းမှာကိုရောကကုန်တင်ပေါ့ကာဂိုလစ်ကဆယ်စည်းလူစည်းက3စည်းခါကျတော့ဒါရောက်နေတာက ground floor ပဲရှိတယ် ground floor ပဲရှိတယ် basement မှာဘာရှိတယ်မသိတော့ကြည့်ရအောင်နော်တက်ကြည့်ရအောင်ကိုယ်ဒီအောက်မှာဆိုလို့ရှိရင်ဒီစားတောက်ဆိုင်တွေပေါ့နော်စားတောက်ဆိုင်တွေမှာနည်းနည်းကြီး hot pot ဆိုင်တွေအဲဒီ checking ဆိုင်တွေအဲ damn box တွေစသဖြင့်ပေါ့နော်အဲဒီမှာရောက်မှာဆိုင်တွေအစုံရှိမှာစားတောက်ဖွဲရအဲစားတောက်ဖွဲရအစုံပေါ့နော်နည်းနည်းကြီးဆိုင်တွေအားလုံးတော်တော်များများဟာဟိုတော်တော်များများကတွေဟိုနေရာတွေယူထားပြီးကြပြီဟုတ်တယ်မှာအဲသူတို့ကဒီကြကြံပြီးလောက်မှာစပြီးတော့ decoration တွေကဲနော်လုပ်ငန်းရှင်တွေလို့ပြောရအောင်ကြိုပြီးတော့အကွက်တွေမြင်တယ်ဒီနေရာဘယ်လောက်စီမလဲဆိုတာကြိုပြီးတွက်ထားပြီးသား ocean ကြီးလည်းရောက်နေပြီဒီဘက်မှာလည်းအဲဒီဘက်မှာ ocean လာမယ်သူက ocean နဲ့အဲကိုတို့ဒီနှစ်ဦးနှစ်ဖက်ပေါ့နော်ဟိုစီစဉ်မှုတွေအားလုံးလည်း PC သွားပြီဆိုတော့အခါကျတော့သူတို့ကဒီမှာ ocean super center ပေါ့ဒီနေရာကြီးမှာညီမအဲအနာကက်မှာ ocean super center ကြီးအနေနဲ့မြင်ရမှာပေါ့အော်ဒီအောက်ဒီမှာဒါဒီဘက်အချမ်းဆိုရင်ဒါ Ocean Super Center ရဲ့အချမ်းနေပေါ့ဒါ Ocean ရဲ့အချမ်းပဲကျေးဇူးတာဟုတ်ဟုတ်ကျေးဇူးတာအောက်ဖက်ကြီးကတော့စီနေတော့ပါပဲအောက်ထပ်မှာလည်းเนาะစားသောက်ဆိုင်ရဲ့မောင်ယူတဲ့နေရာကြီးယူနေပြီကောင်းတာကြီးတော့လုပ်နေပြီအဲ့တော့ဒီမှာစားသောက်ဆိုင်အစုံရှိမယ် Ocean ရှိမယ်ဒီအောက်ထပ် basement မှာပေါ့เนาะဟုတ် basement မှာเนาะခလီကစားခွင့်အော်ခလီကစားခွင့်တောင်ပါကမောဝေဟိုစင်မောင်ကြီးမှာရှိရဲ့ခလီကစားခွင့်ရနေကျူးစွားရဲ့လို့အကျေးကြီးပဲဒီဘက်ဒီမှာပဲသားတော်လုံနေပြီဒီမှာအကုန်လုံးပြီးနေပါပြီပြီးတော့ပြီးနေပြီကျေကြီးပဲเนาะခလေးတွေတော့ပြောစရာကြီးမိပါတယ်ဆိုရှင် shopping ထွက်ရင်လည်းခလေးတွေဒီမှာထားခဲ့လိုက်ပြီးတော့ပြီးအားဆိုလို့ရှင်ညပေါ်ထိုင်နေအော်မိုက်တယ်လို့ပြီးတော့နောက်တနေရရှိပြီဟိုဘက်ဟိုဘက်ထပ်သွားကြည့်ကြရဟာခွေးကြီးကြီးပြအဲ့တော့ဒီမှာဆိုလို့ရှိရင်ဦးဆိုပြီးကားမောင်းရမယ်ကားတော့မရှိခုပစံနဲ့ကိုပေါင်းအောင်လောလောဆယ်မရှိသေးဘူးစတော့မယ်ဒီနေရာကြီးလည်းအဲ့တော့ခင်ဗျားတို့ပုံမှန် shopping ထွက်မယ်ပြီးလို့ရှိရင်ဒီမှာကားစီကြမယ်ဘိုက်တယ်လားရှောက်လန်းကြီးကြီးပဲကိုဟုတ်တယ်ညီမတို့ရှောက်လန်းနေရာတွေ14ပေရာနဲ့18ပေအထိရှိတယ်နော် height ဆိုလို့ရှိရင်လည်းကိုရော19ပေအထိရှိတယ်။ဒါကတော့ခင်ဗျားတို့ဘယ်ထက်ရောက်ပြီလဲဒါ။ဒါဆိုကိုရောဒါပထမဓာတ်ပေါ့နော်။ပထမဓာတ်ကိုရောက်ပြီ။ဒီမှာကတော့အဝတ်အထည်တွေနောက်တစ်ခါဒီလူသုံးကုန်ပစ္စည်းတွေနောက်တစ်ခါဒီပျက်စိပစ္စည်းအစုံပေါ့နော်။အစုံအစုံပေါ့။ပထမဓာတ်တစ်ခုလည်းမဟုတ်ထက်တယ်မိုင်းပဲ။ထက်တယ်အားလုံးကကိုရောအခုကိုယ်တို့လည်းချင်းဒီပထမတဲ့ဒုတိယတဲ့တတိယတဲ့သရုပ်တဲ့အားလုံးကဒီဆိုင်ကန်းတွေအားလုံးကတပုံစံနဲ့ပဲအားလုံးစိတ်ဝင်စားနေကြပြီမလားဆိုင်ကန်းလေးဒီမှာဆိုင်ကန်းလေးရှင်းပြပေးမယ်ဟုတ်အဲ့တော့ဒီဒါဆိုရင် square feet 320လောက်ရှိတဲ့ဆိုင်ကန်းပေါ့နော်ဒါဆိုင်ကန်းပိုင်ရှင်ကနေသူ့စိတ်ကြိုက်လို့ပြင်ဆင်ထားတာပေါ့ပြင်ထားပြီဆိုင်ကန်းတွေကတော့လေမြင်မြင်လားဥမရပါတကယ်ပြောနေတာနမယ်ဆိုင်ပုံလေးတွေခင်ကျွန်တော်ဒီလာရဲ့ချိန်မှာလေဆိုင်ပုံလေးအများကြီးတွေ့နေရရဲ့ကိုဟိုပထမဦးစားပေးတာရောင်းချပေးတာပေါ့အဲရောင်းချပေးတာဦးစားပေးတယ်ပြီးရင်ငှားရမ်းခြင်းရယ်လေဈေးနှုန်းကိုပေါ့တက်တာအောင်ဖြစ်အောင်ပေါ့နော်ကိုလိုစီမံပေးထားတယ်1 square feet ကို650ဝန်းကျင်လောက်ကနေအဲစပြီးတော့ငှားတာတချို့အခန်းလေးတွေဆိုလို့ကျရင်ငှားကဒီလဆင်ပေါ့နော်36000ဝန်းကျင်လောက်ကစတဲ့အခန်းတွေ36000ဝန်းကျင်လောက်ကစတဲ့အခန်းတွေကစပြီးရှိမှာနော် 1 square feet ခိုင်းစမှာတော့ပြောခဲ့ရလေအဲ့ဒါစိတ်ဝင်စားလို့လာတာဟုတ်ဟုတ်ကဲ့သူကဟောဟိုဘယ်လောက်တပေပက်လေကိုတပေပက်လေကို650ဝန်းကျင်အရင်စပြီးတော့ပေါ့နော်ဝန်းကျင်ကနေစမှာအဲ့တော့ဒါကတော့လာစုံစမ်းကြည့်ပေါ့နော်အသေးစိတ်တခြားရှင်းပြပေးမယ်သူကြီးအကိုအများကြီးရှိရဲ့ဟုတ်ကျူတူပါတယ်အများကြီးဟုတ်ဝေးခြင်းရောအဲဝေဂျင်လို့ရှိရင်လည်းကိုတို့ကဒေါင်းပေးမဲ့ 30% တွင်းယုံနဲ့အဲဆိုင်ကန်းကိုဖွင့်လိုက်ပြီးရောင်းချလို့ရပြီပြီးတော့မှဒီ 10% စီကိုတစ်နှစ်အရေးကြနဲ့အဲတွင်းသွားလို့ရခိုင်းလုံးနဲ့လည်းကဲဒေါင်းပေးမဲ့ 30% နဲ့ကဲဝေဂျင်လို့ရှိရင်လည်းရတယ်အဲ့ဒါလည်းတစ်ခါလေးဆိုင်ဖွင့်လို့ရဆိုင်ဖွင့်လို့ရပြီအဲ့တော့ဒီမှာတော့အကုန်လုံးလည်းနေရာဥတွေမြင်မြင်လာဥတော့ဖွင့်တော့ပါတက်လာရဲ့ကားပါကင်ဒီမှာကိုတို့ကကားပါကင်မှာဆိုလို့ရှိရင်ဒီတစ်ဖက်ကို2စီးစီပေါ့2စီးစီနဲ့စုစုပေါင်း4စီးရှိတယ်
ဟုတ်လေးသိရှိတယ်နောက်တစ်ခါကားပါကင်းတွေကအလွှာတိုင်းမှာတလေကားလည်းရှိတယ်တလေကားလည်းတစ်ခါတည်းတက်ထက်တာလည်းပဲကားပါကင်းကိုရောက်တယ်နောက်တစ်ခါကားပါကင်းကနေအလွှာတိုင်းကိုလည်းဝင်လို့ရတယ်ကားပါကင်းကနေအလွှာတိုင်းကိုလည်းဝင်လို့ရတယ်ဟုတ်ဟုတ်အစီအစီပဲစုစုပေါင်းကားအစီး600လောက်ရက်လို့ရတယ်ဟုတ်အပြင်ပါကင်းနေနဲ့ပေါင်းလို့ရှိရင်တော့800လောက်ရှိတယ်ဆိုတော့ဆိုင်ကမ်းပေါင်းက900လောက်ရှိတယ်ဆိုတော့လုံလုံလောက်လောက်ရှိတယ်ကားထားတဲ့နေရာအတွက်လည်းဒီမှာအစီအစီအောင်ဒေချာလေးလုပ်ထားပြီးသားဒီမှာလည်းရည်ရွယ်ထားပြီးသားအကုန်စီမံထားပြီးသားအလွှာတိုင်းအလွှာတိုင်းဆိုအလွှာတိုင်းမှာဟုတ်ကဲ့ပါကဲကားပါကင်းပြီးတော့ခင်ဗျားတို့ထပ်ပြီးရောလေနောက်တစ်နေရာရှိအောင်လားပစ္စည်းတွေတင်ချလုပ်တဲ့နေရာတွေဟာလုပ်ငန်းရှင်တွေအတွက်ပေါ့နော်ဟုတ်ကဲ့ပါကြည့်ကြည့်ပါဦးရှင်အကျဉ်းကြီးပါဒီနေရာတော့ကိုယ်ကုန်တင်ရင်ကြီးတွေရနေပြီးတော့ဒီမှာစိုက်ကပ်ပြီးပါလို့ရှိရင်ကုန်တင်ကုန်ချတွေကိုဒီမှာလုပ်မယ်လုပ်ပြီးပါလို့ရှိရင်ကိုယ်ကတရားကုန်တင်တက်လေကနော်တစည်းကိုတက်သမ6တန်နိုင်တယ်နော်အဲ့တော့တရားတက်လေကနေပြီးတော့အလွာတိုင်းကိုတက်လို့ဆင်းလို့ရမယ်မိမိကုန်ပစ္စည်းတွေကိုအလွယ်တကူအတင်ချပြုလို့လာဒီနေရာနေတက်သွားရင်ခိုင်တို့ warehouse တန်းရောက်မှာအဲ့တော့ warehouse မှာတခါရဲပစ္စည်းတခါရဲထားရတာအလွာကိုဆိုင်ငန်းနေနေရာမှာလည်းချလို့ရတယ်ဟုတ်တယ်ဆိုင်ငန်းရှိတဲ့နေရာမှာချလို့ရတယ်နော်နေရာတိချစီစဉ်ပေးထားတာဟုတ်ကဲ့ပါအခုဟိုလေတခုသိချင်တာကလေ24နာရီမိလာကိုကိစ္စရေးလဲသိကျင်တယ်ပြီးတော့လုံလုံရေးပိုင်းတော့ကဝဲရောက်စီလဲရှိတော့အဲ့ဒါကြောင့်သိကျင်တယ်။အော်အဲ့ဒါတွေအတွက်ကခုတီချာလေးလိုက်ပြီးတော့ရှင်းပြပေးဖြစ်ပြပြရှိတယ်အားသွားကြည့်ကြမယ်နော်ဟုတ်ကိုယ်တော်ခန်းနေအများကြီးပဲเนาะအဲဟုတ်တယ်ဒါကတော့အခုကိုရိုးရောက်နေတာကတော့6လွာပေါ့เนาะ6လွာမှာအဲစုစုပေါင်းအခန်းပေါင်းအဲ160ဝန်းကျင်လောက်ရှိတယ်အဲဆိုတော့ကိုရိုးကဒီမှာက warehouse က5လွာနဲ့6လွာ2လွာကိုတုံးထားတယ်တုံးထားတဲ့အခါကျတော့စုစုပေါင်းအခန်း300ကျော်လောက်ရဟိုက်လည်းမြင်တယ်เนาะအဲဟိုက်လည်းမြင်တယ်ဟို security ရလည်းလုံခြုံစိတ်ချအောင်အကုန်စီမံထားတယ်ဟုတ်တယ်အဲ့တော့ဟိုင်းတို့အများသောဖြစ်ရအဲ့လိုဆိုင်ငယ်တွေဖွင့်ပြီဆိုလို့ရှိရင်ဒီ PC ကြီးပုံမှန်ထားမလဲ warehouse ကြီးတခြားနေရာမှာသွားချရင်ဝေးတယ်အခုဒီမှာဆိုနေနေလေးအောက်မှာဆိုင်ငယ်ဖွင့်အပေါ်မှာ PC တိတ်တိတ်တကယ်လို့ပေါ့တခြားဆိုင်ငယ်မဖွင့်လည်းအပြင်ကလာငှားကြည့်လည်းရလား warehouse ရတယ်အဲ့ဒါဆိုလို့ရှိရင်လည်းကိုရိုးကဟိုတင့်တင့်မြတ်တာတဲ့ဈေးနှုန်းလေးတွေနဲ့သူတို့အတွက်လည်းလုံခြုံစေချအောင်အကုန်စီမံထားငားလို့လည်းရတယ်နောက်ပြီးဘာလို့လဲဟိုနောက်နှစ်မျိုးရဝဲလို့လည်းရတယ်အဲဝဲယူခြင်းမဲ့ဆိုလဲရောင်းချပေးတယ်ဩဝဲခြင်းလည်းရတယ်ငားခြင်းလည်းရတယ်အခန်းကြီးကတော့အများကြီးပဲ height တွေလည်းမြင့်တော့ပစ္စည်းထားလို့ရတယ်နောက်အကိုကုန်းကပြောလာဆိုလို့ရှိရင်အခန်းကြီးအတွက်များတယ်ဘာလို့အများကြီးပဲအများကြီးဝဲညွှာတယ်ဒါဆိုရင်ဒါကိုတလွတ်တလွတ်မှာဒါအခန်း160လောက်ရှိတယ်တလောတလောမှာခန်း160ဆိုတော့နှစ်လောရှိတော့300ကျော်လောက်ရှိဟုတ်တယ်เนาะ300ကျော်လောက်ဟိုဒါကတော့ခုနပြောတာကဘယ်နှစ်လော6လောအောက်က5လောမှာလည်း warehouse ရှိသေးတယ်ကဲ warehouse ကတခါလေးရတဲ့နေရာကြီးပဲရှင်ညီမလေးခုနမေးထားတဲ့လုံခြုံရေးနဲ့ပတ်သက်ပြီးတော့ကိုရောကနေပြီးတော့ဒီမှာဆိုလို့ရှိရင် CCTV အလုံးပေါင်း160ကျော်တက်ဆင်ထားတဲ့အတွင်းရောအပြင်ရောပေါ့နော်နောက်တစ်ခါလုံခြုံရေးဝန်ထမ်းတွေလည်းအပြည့်အဝလုံလုံလောက်လောက်ခန့်အပ်ပြီးတော့စီမံဆောင်ရွက်သွားမှာဒါလည်းအရေးကြီးရယ်လေဆိုင်ရှင်တွေမေးကြတာမှမေးကုန်းခိုင်တုံမေးပေးရတာဒါပဲဖြေအခုဒါကတော့တို့လှုပ်ဆဲပေါ့နော်ဆိုတော့ဂျွန်အားမှဖွင့်ပါဦးလှုပ်ဆဲဒီမှာနော် CCTV နောက်ပြောကွာရောဒီလျှက်စစ်ပိုင်းမှာဆိုလို့ချင်းနော်အဲကိုတို့ကဒီ 20MVA ဟိုပါဟိုဒီမီးကိုကိုတို့က underground ဟိုစားပေါ့နော်ဒီကျိုးနဲ့ကိုပိုင်ဓာတ်အပွဲရုံဖိဆောက်ထားတာဟုတ်ပါပြီနော်အဲ့တော့ကြောင့်မလို့မီးရတော့အပြည့်အဝလုံလုံလောလောရမယ်အကယ်ပြင်းပြန်ဒီဝင်အားရှော့ချတာတော့မလို့ရှိခဲ့လို့မီးပြတ်မယ်ဆိုလို့ချင်းလည်းကိုတို့က 1000kVA generator 3လုံးရှိတယ်3လုံးရှိတယ်ဆိုတော့မီးတွေ့တော့ဘာမှမပူနဲ့စိတ်ချအဲ့တော့ဒါတို့ခုသိချင်သေးတဲ့ကိုခွေကျိုးတို့လေအဓိကကလေအားလုံးတွေးကြမှာအေးမီးမီးလည်းကြောက်ကြတာပါတယ်ဟုတ်တော့ကိုရောင်လေးရှိရယ်ဆိုင်ခဲလေးရှိပဲမီးမီးအန်ဒီရယ်ပြောဟောအဲ့ဒီတော့ကတော့ကိုတို့ကဒီဇိုင်းစပြီးတော့ဆွဲတဲ့ကဒီဟာကိုအခြေခံပြီးတော့အဓိကဆွဲထားတာဘာဖြစ်လို့လဲဆိုတော့အကယ်၍မီးရေထင်းရေတစ်ခုခုဖြစ်ခဲ့မှဆိုလို့ရှိရင်ဒီ fire fighting system ကိုအဆင့်အမြင့်ဆုံးဟာတွေတတ်ထားတယ်ပြီးရင်ကိုလက်တွေ့လေးလည်းပြပေးမယ်နော်အဲ့တော့ကို smoke cutting တွေဘယ်လိုတတ်ထားတယ်မီးရေထင်းရေမှာ in case ဆိုတော့နော်ဖြစ်လာလို့ရှိရင်ဘယ်လိုတွေအဲဆောင်ရွက်ထားတယ်ဆိုတာလေးကိုလက်တွေ့လေးလည်းပြပေးဟုတ်ကဲ့ warehouse တွေမှာလည်းရှိအလွှာတိုင်းမှာရှိတာအလွှာတိုင်းမှာရှိတယ်အလွှာတိုင်းမှာရှိကောင်းလိုက်တာဟုတ်ဒီအထင်းနဲ့ပတ်သက်ပြီးတော့ခုနကကိုချင်းပြထားတယ်လို့မျိုးပေါ့အကယ်၍ in case ဒီမှာတခုခုဖြစ်ခဲ့တယ်ဆိုလို့ရှိရင်အဲကိုတို့ကဒီမှာ smoke cutting တွေပေါ့ smoke cutting တွေအားလုံးတက်ဆင်ထားတယ်သူကအရေးပေါ်အချိန်တွေမှာဆိုလို့ရှိရင်ကိုတို့ကဒီဒုအသက်အန္တရာယ်ကိုအန္တရာယ်ပေးတာမီးခိုးငွေဒါမီးခိုးငွေဆိုတော့လူကဒီ binding ပြစ်လို့ဟိုထိကြိုက်တာကနည်းတယ်မီးခိုးငွေရှူမိပြီးတော့အသက်အန္တရာယ်ဆုံးရှုံးတာများတယ်အဲ့အတွက်ကြောင့်မလို့ဒီလိုအဆောက်အုံအကြီးကြီးတွေမှာဆိုလို့ရှိရင်ဒီလိုအဆင့်မြင့်စနစ်တွေကတက်ဆင်ထားဖို့လိုကိုလိုအပ်တယ်ဒီမှာကြတော့ကိုကအတီချာကိုတက်ဆင်ထားတယ်
ဆိုတော့အကယ်၍တစ်ခုခုဖြစ်ခဲ့မှာဆိုလို့ရှိရင်ဒီမီးခိုးငွေတွေကတလွားနေတလွားကိုမကူဘူးနောက်တစ်ခါဇုံကိုတော့ ABCD ခွဲထားတယ်ခွဲထားတဲ့အခါကျတော့ဇုံ A ကနေ B ကိုမကူသွားဘူးဒါကိုလက်တွေ့လေးပြတ်သားလိုက်ပါဟုတ်ကြည့်ကြည့်မယ်နော်အဲ့ဒါနော်ပါတခါလဲပါတယ်เนาะအင်းကြားသေးပါအတန်ကလည်း instruction တွေပေးတယ်အဲဘာအနေရဖြစ်ပေါ်နေတယ်အဲ့အတွက်ကြောင့်မလို့ဘယ်လမ်းနေသွားပါစသဖြင့်ပေါ့เนาะဒီလိုမျိုးညွှန်ကြားချက်တွေလည်းပါတယ်အဲနောက်တစ်ခါဒီမှာဟိုမိကိုကာကွယ်ပေးသေးလို့ပဲဆိုတော့ရေကြတော့လေဒီ fire အတွက်ကိုတီးတန့်ပေါ့เนาะ fire tank တက်တက်ထားထားပေးပြီးတော့ဒီကနေ pressure ကတ်နေသူက auto strangling strangler နေပြီးတော့ရေချက်ရေဖြန်းတဲ့ system တွေလည်းရှိမယ်။နောက်ပြီးဟိုမှာမိသက်ဆေးဘူးတွေလည်းရှိတယ်။ဒါကတော့အရေးပေါ်အခြေအနေအသေးအဖွဲလေးတွေမှာပေါ့နော်။ဒါကြီးဒါကြီးအရန်သဘောကျတယ်နော်။လုံလုံလေးလုပ်ပြီးထား။ဟုတ်ဒါတွေကကိုရောယဉ်နီးနှုံနိုင်မှုအများကြီးတုံထားတာ။နော်ဆိုင်ငယ်ပိုင်ရှင်တွေလုံခြုံဖို့အတွက်ကို။ဟုတ်အားလုံးလည်းလုံခြုံရေးအတွက်။ခိုင်ကျတို့ဒါဆိုလို့ရှိရင်အခုလေအတန်လေးတော့နည်းနည်းစုနေရခိုင်ကျတို့ကြည်ကြဲလေးပြောလိုက်မယ်။အခုအပေါ်မှာရှိသေးလားအထက်တွေ။အပေါ်မှာကိုရောအပေါ်မှာဒီ root တော့မှာဒီဘားတို့စားတော့ဆိုင်တို့ဖွင့်ဖို့အတွက်ကိုအဆင်ပြေနိုင်တဲ့နေရာလေးလည်းရှိတယ်။ကိုလိုက်ပြမယ်။အပေါ်မှာထက်တွေရှိသေးတယ်တဲ့။ဘားတို့စားတော့ဆိုင်တို့ဖွင့်နေတယ်ခိုင်ကျတို့သွားကြစို့။ဒါကြတော့အောက်ကခင်ကျတို့ကပ်ပါကန်နေတန်းတက်လာရင်ဒီ root တော့ရောက်ပြီနော်အင်းဟုတ်တယ်ညီမလေးဒါကကိုတို့ကကပ်ပါကန်ကနေပြီး root တော့ပေါ့ဒါရဒါ right ပေါ့နော်တက်လို့လာလို့ရတယ်ဆက်လီကားဓာတ်လီကားတွေပေါ့နော်အချင်းတွေကိုယ်ဟုတ်အဲဒီပေါ်မှာဆိုရင်တော့ကိုတို့ကစုစုပေါင်းဒီစိုင်နေပေါ့နော်ဟိုသူတို့လိုအပ်တဲ့လောက်ကိုတို့ကအဲခွဲပြီးတော့ဖွင့်လို့ရတယ်သုံးလေးစိုင်လောက်ကောင်းကောင်းအဖွင့်လို့ရတယ်ဘာတွေဖွင့်လို့ရတယ်ဒါပေါ့ဟုတ်ဆိုတော့ကောင်းပါကန်နေတက်တက်လာအောင်ပဲဆိုတော့ပြီးသွားပြီပြီးသွားပြီဟုတ်တော့ကောကြတာရှူခဲ့ဟိုမရှိဘူးအော်ဒီအဝင်ကနေစမြင်ရတဲ့နေရာကတော့တရားကြီးရပါတရားလေအဲ့ဒါကတော့ကိုလိုပြပါမဟာဗန်ကြီးကတရားပေါ့ဟုတ်သူကအရင်လာပါညဆိုပူအောင်လာအောင်ပါအခုဒါနေကင်းဘက်ကတော့ဟိုမိတွေပိုင်းမမြင်ဆိုညဆိုကြီးကတော်တော်လာတဲ့နေရာမှာရှိရအတည်ကြတာပေါ့ညဆိုရင်တော့ဥပမာဆိုရင်ကိုရာဒီရွှေကုံဖျားကိုမြင်ရမယ်နောက်ဒီဘက်မှာဆိုလို့ချင်းလည်းကိုလိုတန်လင်း Star City ကိုဘာလို့ပဲကိုမြင်ရတယ်နောက်ဒီဘက်ဆိုလို့ချင်းလည်းကိုလိုဟာပေါ့နော်ရန်ကုန်စိတ်ကမ်းရဲ့ညအလာတွေပေါ့ဟာအဲ့ဒါတွေကိုဟာခံစားကြည့်ရှုလို့ရတာပေါ့ဒီမှာလာကုလားစားတော့ဆိုင်လို့ဘာလို့လာဖွင့်လိုက်ဦးဒီနေရာကတော့လောကလူစီပြီးတော့အရန်လာနေမယ်ချေးကျင်တဲ့လူတွေတော့နော်ဟုတ်တယ်အချင်းဝင်းကဘာလောက်ကျင်လဲကိုတာအဲဒီပေါ်မှာဆိုလို့ချင်းတော့ဒီကိုလိုကပေးနိုင်တယ်ပေါ့နော် available area ကတော့ဒီ square feet 4000အဲ9000စသဖြင့်ပါနော်ဒီနေရာဒီမှာကိုရောနောက်လေ landscaping တွေလုပ်အောင်ပါဟုတ်အခုကတော့သူဘာမှမလုပ်ရသေးဘူးဘာလို့လဲဆိုတော့အမိုင်းညာဒီပေါ်မှာအပင်နေပါရင်လည်းအဲအဲ့ဒါအရင်လာတော့နေတဲ့နေရာဖြစ်သားပါဟုတ်ကဲ့ခင်ဗျားခုဘက်သွားကြည့်ရအောင်ဘလောက်ကျယ်လဲရှုခင်းနေဘလောက်လာလဲပေါ့နော်ဟုတ်လိုက်ကြပြီပါဝါဒီနေရာကြီးကတကယ်ဝါးဖြစ်သွားစေရဲ့အဲညဘက်ဆိုလို့ရှိရင်ဒီနေရာတော်တော်နေလို့ကောင်းပါညတို့ညနေဘက်တို့အဓိကလေဒါအခုရောက်နေအမြင်ကရှစ်ချက်အမြင်ဒါပေမဲ့တလောတလောအမြင်ကြီးဆိုတော့လေရန်ကုန်တစ်မြို့လုံးခြုံပြီးတော့ကြည့်မြင်နေရတယ်လို့ပဲနောက်ဘက်မှာဆိုတန်လျင်ဘက်တန်လျင် Star City ဘက်တို့ဘာလို့တော့မြင်ရတယ်ကြည့်ပြီးတော့ခန်းစားလိုက်ပါဦးဖြစ်အားလုံးပဲအခုဆိုရင်ဒီနေ့ဒါကမုန်းဝေဟိုစင်မောကြီးကိုခင်ဗျားတို့တူတူကြည့်ပြီးသားပြီအကြီးပဲနော်အဲ့တော့ဒီနေရာကြီးကခင်ဗျားတို့ဇွန်လ2024ဆိုဖွင့်ပြီအဲ့တော့ဒီမှာဆိုလို့ရှိရင်ခုနကတော့ခင်ဗျားတို့သွားခဲ့တဲ့နေရာမှာလေးဆိုင်ငယ်တွေဥထားတာအပြည့်နော်အဲ့တော့စီးပွားရေးလုပ်ငန်းရှင်တွေအမှသူများတွေတော့ဥနေကြရင်ညဉ့်ညလာဥတော့လုပ်ငန်းတိုးချဲ့ဖို့အတွက်ပဲဖြစ်ဖြစ်ဆိုင်ငယ်ဘမဖွင့်မလဲစဉ်းစားနေကြတယ်ဆိုရင်တော့ဒီနေရာကြီးကတကယ်ကိုအကြီးပဲဖြစ်တဲ့အတွက်ပြီးတော့သူကစီးပွားရေးအချက်ချာကြတဲ့နေရာမှာရှိတာလူနေထူတတ်တယ်နောက်ပြီးတော့အားလုံးမြင်နိုင်မြင်ရတယ်မလားခုနကပြသွားတာလေးစနစ်တန်တွေအရင်မိုက်တယ်မိဘတွေလည်းဆိုရင်ညမလို့24နာရီမိအတွက်ကောလုံးချုံဤပိုင်းရောတိချာစနစ်တကျလောက်ထားတာဖြစ်တဲ့အတွက်ဒီနေရာကလုံးဝရွေးချယ်တဲ့နေရာ။နောက်ဒီဘက်မှာဘန်နေလဲရောက်နေပြီ။အဲ့တော့အားလုံးကအဆင်သင့်မယ်ဒီမှာဆိုလို့ရှိရင်။အဲ့တော့ဖွင့်ပါလဲမလိုတော့ဘူးဆိုတော့မြင်မြင်လာပြီးတော့နေရဥလို့ရအောင်ခိုင်းစို့လိမ့်စာလေးထပ်ညွှန်းပေးမယ်နော်။လိမ့်စာကကြတော့သူကမင်္ဂလာတောင်ညို့မြို့နယ်မင်္ဂလာစီလို့ယူစနာပလာဆောင်နေတကယ်နီးနီးလေး။ပြီးတော့ဟိုဟာဗါလဲညမကုံရီလမ်းနဲ့ဘုံမြောင်လမ်းကြားမှာရှိတာ။တိမ်ပြူနဲ့လည်းနီးတယ်။ဖုန်းနံပါတ်လေးကြိုပြပေးမယ်။ဆိုင်ကန်းငှားကျင်တဲ့သူတွေအထက်လေးအလွာလေးကလည်းအများကြီးပဲဆိုတော့စုံစမ်းလို့ရတယ်။ဖုန်းနံပါတ်က3946 4389ပါအဲ့ဒါတလုံးနောက်တလုံးကကျတော့3946 4119ဆက်သွယ်စုံစမ်းပြီးတော့မြင်မြင်လို့ရတယ်ဆိုတဲ့အကြောင်းလေးပြောရင်းနဲ့ခိုင်ကျိုးလည်းအမြန်ဆုံးဥပမာရတော့မယ်ထင်တယ်ကိုလည်းစဉ်းစားနေရပြန်တော့မယ်လို့တတားလို့